ပြရရနာတရားရနာတန်ခါရနာဤရနာမြတ်သုံးပါးပေါင်းတို့အာယုတိမြတ်တို့လက်စုံမိုးရွေးရှိကိုပူဇော်ဖို့မြောက်မှန်လျော့ကရောကြရကုံသောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေရနာပေါင်းတို့ကြောင့်မိမိတို့အလိုရှိတဲ့တောင်းတဲ့အကြံစီရမြတ်တို့အတော်မအိုမနာမတိအမြဲနေရဖြစ်သောနိဗ္ဗာန်တို့၎င်း ဒုက္ခခန္ဓာရုပ်ပြဉ္ဉေဝိသတိယဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာဗုဒ္ဓအလောင်းတတ်တို့၏ငြိမ်းရာသိမ်းရာချုပ်ရာဖြစ်သောမဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှာပင်နေနှိမ့်ညာသောသိညာတို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ ဒီနေ့တရေတလ2022ခုဒီနေ့စကားတဲ့နေ့မှာအမတ္တဒါနဓမ္မဒါနအဖြစ်တရားလူပေးလို့ကြတော့လူရှိမိသားစုများမှာနေဘဲသောမိဘဘဝတွေကိုဥဒိပံရည်စိုးပြီးတော့ကိုယ်စောဝင်းစင်မှထွေးငယ်သာ မောင်တီဟာယေဆောမောင်တီဟာမင်းစောသမီးမဝေဟောင်ထွေးအောင်ဒီယာဆန်ဆက်ချွေဘောပေါ်ဆမ်းမိသားစုချွေဘောမျိုးမှလူတန်းချင်းတကောထိုနေသူသောဝင်းထွက်နဲ့တကောအဖက်သောမိဘများဖြစ်ကြသောဥဆိုင်တော်ကျင်ညော့ဥစကြိုင်ကွန်တော်ဆန်းလူအားဤစုရဲ့မူထားကတော်နွယ်နေဝင် မွေးနေ့ထိမ်မှတ်သမီးလေးမအင်ဒရီရှောင်းဤမွေးနေ့ထိမ်မှတ်ပုဂ္ဂိုလ်မျိုးမှ၎င်းနှစ်ဘက်သောမိဘအများအားဖြစ်ကြတဲ့ယေရှုရှင်မိဘနှစ်ပါးဖြစ်ဆွေမျိုးများအားယေရှုရဲ့ထောက်တာအုံသိန်းထောက်တာခင်စန်းတဲ့သာသမီမြေမြတ်တောင်အာဖရိကမှ၎င်းဘုဆုလိုင်းဒေါ်ခင်သန်းမြင့်သာမောင်အောင်လဲဆုမောင်ဆုလိုင်း မောင်ပိုင်ဆိုးလိုင်းသမီးမချောဆုလိုင်းဝေဇယန္တာရိတ်သာရန်ကုန်မြို့မှ၎င်းဒေါ်အီကျော်ဒေါ်ညိုနဲ့ဓမ္မမိတ်ဆွေများအလီမြို့အမေရိကန်နိုင်ငံမှ၎င်းဒေါ်ခင်အောင်မဒေါ်ခင်ရှိုးမဒေါ်တီတာလှဒေါ်ခင်ခင်ကျူဒေါ်ဝင်းဝင်းလှသူငယ်ချင်းဒီမှမြန်မာ၎င်းပေါင်းစုလို့ကောင်းမှုပြုသောတရားအလှူဖြစ်ပါလေ ဒီနေ့သစ္စာတရားကြီးယသဝဖယရှင်ရဲ့ဟောမင်းခဲ့တဲ့တရားတော်အမြတ်တို့ကိုနာပြီးတော့ကျင်လည်ကျင်နာလည်နာနှလုံးသွင်းစင်ကြပါမယ်နော်ဤသစ္စာလေးပါးမြတ်တရားဟာလူတိုင်းလူတိုင်း မသိရင်မဖြစ်တဲ့တရားဒီသစ္စာတရားတွေသိမှဘဝမှာလူဖြစ်ရကြုံနဲ့တယ်ဒီသစ္စာတရားတွေမသိဘဲနဲ့ဘယ်လောက်ချမ်းသာချမ်းသာဘယ်လောက်ကြွယ်ဝကြွယ်ဝဘုံတကူတွေဘယ်လောက်ကြည်ကြီးတပဝတနတ်စာမလို့သစ္စာတရားတွေကို ဟောကြားနာကြားခြင်းယူချမ်းအမှာမို့လို့ထိုတရားတော်မြတ်ကိုဟောမင်းပြတော်မူသောဖရာရှင်ကိုအာယုံယူ၍ဘုရားနုတ္တတိပွားများကြမယ်လက်ဥရှိပြီးဖရာအာယုံယူထားသံဗုဒ္ဓဇန္တိမာလောကိတ္တဓမ္မစုံဒတိတံလောဓမ္မုတ္တိတိဓမ္မောဘိတောသံဃောလောကနာတိဝိတော ဓမ္မသုဏတိတံလောရှစ်တောင်းလေးထောင်မြောင်မြောင်စံပွားသူတော်ကောင်းတရားတည်ဟုသောယောင်ကြီးဖြင့်ဤကြီးချမ်းမြေစွာထသောသံဃောလောကနာတိဝိတောသံဃာတော်ပေါင်းဤဟုသောจิตတရားဇောဝံယုံချမ်းရအပ်သည်လေးမူပါပေထသောသံဗုဒ္ဓဇန္တိမှာဘုရားတိသောတိတကိုစကြစကောနာတော်ယံတန်လဲချွေယုံစံဝင်ကြည့်သည် သမောဘိတောမောင်တကံတို့၏အချိုအလင်းတကံတို့၏အမောင်ဆိုယုံမိုင်မဲအဝိဇ္ဇာတိဟုသောအမောင်ကဲကြီးကို
ဣတိနသစ္စာဝိစေနာဤသောနှုတ်တော်ဖို့တုတ်ပြန်၍ဟောမှန်သောဝိစေသစ္စာပဏာမစကားကိုရုပ္ပတရေဆေပူဇော်ရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်တံမေမေလိုရရနှင့်ဖြာဖြာပြမမကျွင်းခမေဩတော်လုံးစုံနှင့်ပြက်ကုန်သောအာနိနောယနေ့ယေကုအမတ္တဒါနဓမ္မဒါနဓမ္မပူဇာတရားအလိုပြည့်လိုကြသောမိသားစုများနှင့်အလုံးသောယောဂီပုရောဂေါမြတ် ရကွယ်သောရကွယ်သားများမြို့နယ်သူမြို့နယ်သားများတိုင်းသူတိုင်းသားများဤနယ်သူပြည်နယ်သားများနိုင်ငံသူနိုင်ငံသားများကမ္ဘာသူကမ္ဘာသားတို့သည်နိရောဂသောယောဂကံသိမ်းမှလည်းကင်းကျင်ကြပါစေနိဒုက္ခသာဒုက္ခအပေါင်းမှာကိဝေကြပါစေနိဗ္ဗာန်သောကိုယ်စိတ်ချုပ်ပြဘေးရောဂါပေါင်းလို့မှလည်းကိဝေနိုင်ကြပါစေ နေသောကာသမညုံမမင်းတကောရှင်လို့မဆွေရင်ကြောင်းကြခြင်းပေါင်းမှလည်းကိဝေနိုင်ကြပါစေ။တပ္ပအန္တရာယောလုံးသောဘေဝံအန္တရာယံသမတမြတ်တို့သည်ဝိနာသံတို့ပိကြဖြစ်တွင်ယေမနေတကဲ့သို့ကင်းစင်လွန်ပြောင်းနေကြပါစေ။ဒုက္ခံလူချမ်းသာနေချမ်းသာပြမချမ်းသာတို့သည်မြင့်မြတ်လှစွာသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအေဟိဒီဆောက်ရောက်နိုင်အောင် ကျိုးစားအထုတ်နိုင်ကြစေကုန်ကြသတည်းတလောကလုံးကိုမြတ်တာကမ္မထံချက်စင်ဒီပေါ်များချမ်းလူနတ်ဗျာမာလူနတ်ဗျာမာသတ္တဝါချမ်းသာကိုယ်စိတ်မြဲကြပါစေ အန္တရကင်း ဘိဒွေရှင်လည်းငင်းချမ်းသာကြပါစေ။ဘိဒွေရှင်လည်းငင်းချမ်းသာကြပါစေ။32ရွာ32ရွာချမ်းသာကိုယ်စိတ်မြဲကြပါစေ။32ရွာချမ်းသာကိုယ်စိတ်မြဲကြပါစေ။အန္တရကင်းဘိဒွေရှင်လည်းငင်းချမ်းသာကြပါစေ။ ဗုဒ္ဓမြတ်စွာဘုရားသာသနာယောင်ဝါနေတို့လင်းပါစေဗုဒ္ဓမြတ်စွာသာသနာယောင်ဝါနေထက်လင်းပါစေယဟန်တံကအလုံးမှာ အာသနာတော်မြတ်ကြီးဆောင်ပါစေအာသနာလမင်းယခဗင်းအလင်းတော်မှာတည်ပါစေအလင်းရောင်ကိုလက်ခံကြိုးညှိညိုလေးမြတ်ကြပါစေနိဗ္ဗာန်ဉာဏ်ဉာဏ်နိဗ္ဗာန်ံ သံမြန်နိုင်ကြပါကုန်စေ။ညမနိုင်ငံနေချင်းချင်းနိဗ္ဗာန်ံသံမြန်နိုင်ကြပါကုန်စေ။ဟောဒီအကြီးကျယ်ကြီးမားလာသောရတနာသုံးပါးဆရာသမားများအားလကောက်ဘဝလည်းနှလုံးပကုန်းလည်းနဲ့သက်ဝါဖတ်တော်ကစီနေပြန်တို့ပြအောင်ပြင်ခဲ့တဲ့မိဘနှစ်ပါးအားလကောက် ရှင်အာသန္ဒနာပြုနေပစ္စည်းလေးပါးတို့ပဲပူဇော်တဲ့ရှိရကုန်သောယဟန်တကယံမှာအပေါင်းတို့အားရှင်သည်တရားအားထုတ်ခြင်းတရားဟောခြင်းအာသနာပြုကုသိုလ်ဖြင့်ကျေးဇူးဆက်ပါ၏အာလုံးချမ်းသာသာလေးထိုင်လို့တရားဟောကြားတရားနာယူကြမယ် ဒီနေ့ဟာ2022ခုမှာ2022ခုတို့ရှီလန်းတဲ့နေ့เนาะကိုလိုနဲ့တဲ့ခုကာကာလမှာအလုံးအလုံးမြန်မာနိုင်ငံကြီးနဲ့တကောကကဘာကြီးညီညာပါစေတူဖို့တူတယောက်နဲ့တယောက်ချစ်ချစ်ငင်းငင်းနန်းနန်းနဲ့တယောက်အကျိုးတရားကိုလိုလားပြီးတော့ ဒီနေ့အကိုမောင်နဲ့နှမကဲ့သို့လောကအကျိုးသာသနာအကျိုးကိုဝိုင်းဝန်းပြီးတော့ဆောင်ရွက်နေကြပါစေ။
ဘုံတော်မေတ္တာပို့ပါတယ်ရရာတိုင်းမှာလောကမှာယုတ်လောကနံလောကဆိုတဲ့ဤလောကကြီးထဲမှာနေထိုင်နေရှိရတဲ့ပုပ္ပုရွရွမြင်သမြတ်သောတတဝမှန်သမြတ်အနန္တတို့သည်အကြောင်းအမျိုးမျိုးဒီကိုအဆွဲပြုပြီးတော့ဆင်းရဲနေကြတာပေါ့နော်စင်ရည်နေခြင်းသည်အလိုအလျောက်စင်ရည်ခြင်းဘွားနေပေါ်လာတာဟောကုနောအကြောင်းဆွဲပြီးတော့အကျိုးဖြစ်တာနော်အရိစ္ဆသမုပ္ပါဒေသနာတော်နဲ့ပြောမယ်ဆိုရင်မျက်စိစက္ခုစက္ခုဆိုတဲ့မျက်စိအကြည့်တန်းနဲ့ပြင်ကယူပါယုံသည်ဟူသောအစင်တနှစ်ခုတိုက်ဆိုင်တော့ဘာပေါ်လဲမြင်သိစိတ်ဖြစ်တယ်မြင်စိတ်ကအကျိုးပေါ့မြင်စိတ်ကဘာလဲမျက်စိနဲ့ယူပါယုံကအကြောင်းထိုအကြောင်းနဲ့အကျိုးတိုက်ဆိုင်ပြီးတော့ခံစားချက်တွေဖြစ်ရတာကိုဒိဋ္ဌံသိသိဖတ်တော့ဖတ်တာပစ္စည်းကဝေဒနာဆိုပြီးတော့တန်းသွားတာကိုနော်ထိုနည်းတူစွာနားမှာလဲထိုနည်းအတန်ဆိုတာလဲပေါ်လေထိုနည်းတူပါပဲအနံအယတာဒုတိယကြံတွေးเสียဆိုတဲ့သူ့အာယုံနဲ့သူ့ द्वार နဲ့တိုက်တိုင်းတိုက်တိုင်းမှာနှလုံးတွင်မှန်သောပုဂ္ဂိုလ်လိုကြတော့ဘယ်အာယုံနမိတ်ပဲပေါ်ပေါ်ဖြစ်ပေါ်လာသောအာယုံနမိတ်တို့ခဏဖြစ်ခဏပြတ်တာကိုတွေ့တယ်ဒါကနှလုံးသွင်းမှန်နေတဲ့ပုဂ္ဂိုလ်အတွက်ကောင်းတဲ့အတန်ကိုပဲကြားရကြားရမကောင်းတဲ့အတန်ကိုပဲကြားရကြားရဝမ်းသာစရာအတန်ကိုပဲကြားရကြားရဝမ်းနည်းစရာအတန်ကိုပဲကြားသိရကြားသိရထိုအာယုန်နဲ့ द्वार နဲ့တိုက်ဆိုင်တဲ့အာယုန်မှန်သမျှတို့သည်တဖြစ်ရှင်ဖြစ်ပြီးတော့တဖြစ်ရှင်ပြည့်နေတယ်ဟုတ်ကဲ့လားဖြစ်ပြီးတော့ဖြစ်ပြီးတော့ပြင်းနေတဲ့သဘောကဒုက္ခသစ္စာမို့လားဘာသစ္စာလဲဒုက္ခသစ္စာမဖြစ်အောင်မပြစ်အောင်တားထားလို့ရတယ်ဘယ်စိတ်လေးပေါ်ပေါ်ဘယ်အာယုံလေးပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းမှာနှလုံးသွင်းမှန်နေတဲ့ပုဂ္ဂိုလ်အတွက်ပေါ်တာလဲသူ့သဘောဟုတ်လားပျောက်ပြဲ့သွားတာလဲသူ့သဘောကိုယ်နဲ့ဆိုင်ရလားဖြစ်တာလဲခန္ဓာကိစ္စပြက်တာလဲခန္ဓာကိစ္စအလုံးခန္ဓာတို့မြည်ဒီမှာဖြစ်ချင်းပြချင်းသဘောတစ်ခုတည်းသာရှိနော်အမြဲတမ်းဖြစ်ပြီးပျက်စီးတဲ့သဘောလေးတစ်ခုသာရှိဒါပဲရှိဘာဆိုဘာမှမရှိဒါနှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်ဖြစ်ပေါ်လာတဲ့အာယုလေးတကုတ်တခါတည်းကိုစိတ်ထဲမှာမကြားကျင်တာလေးကြားလိုက်အတန်းဆိုဥထုစင်စိတ်ကကြတော့အဲ့ဒါမှတ်ထားမှတ်ပြီးဆွဲပြီးမကြင်မနှက်ဖြစ်တယ်အဲ့ဒါနှလုံးသွင်းမာယွင်းတဲ့ကိုလည်းပင်မနေသူတစ်ပါးကိုလည်းပင်မစေတဲ့ဟုတ်ကဲ့လားအဲ့တော့ဘယ်အတန်ပဲကြာကြမိတိအာယုနမိတ်ပဲပေါ်ပေါ်ဖြစ်ပေါ်လာသမျှသောအာယုနမိတ်ကိုသတိထားကြည့်လိုက်တဲ့အခါမှာကြည်တဲ့ကြည်တဲ့အကြည့်ခန္ဓာတို့မိဒီမှာအကြည့်ညာအောင်မှာဒရဇတ်သူ့သဘောသူဖြစ်ပေါ်နေပြီးတော့သူ့သဘောသူပြည့်နေတာပဲရှိတယ်လို့မြင်တယ်ဒါနှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်နော၎င်းတွင်မားတဲ့ပုဂ္ဂိုလ်တွေကျတဲ့ထိုအာယုကိုဆွေးပြီးတော့လောဘဒေါသမောဟမာနတွေဖြစ်တယ်။ကောင်းတဲ့အာယုလားမကောင်းတဲ့အာယုလားကုသိုလ်ဖြစ်เสียလားအကုသိုလ်ဖြစ်เสียလားအကုသိုလ်ဖြစ်ထိုအကုသိုလ်ဖြစ်နေတဲ့အကုသိုလ်ဖြစ်ပေါ်လာသောအာယုဓာတ်တတ္တိသည်မိမိကိုယ်လည်းဆင်းရဲစေတယ်ဟုတ်ကဲ့လား
ဘဝဉ္ဇဉ်ကိုလည်းဆင်းရဲစေတတ်တယ်။ဘာဖြစ်လို့လဲဆိုအကြောင်းကမကောင်းဘူး။ဟုတ်လား။အကြောင်းမကောင်းရင်ကျိုးမကောင်းဘူးမဟုတ်လား။အကြောင်းကောင်းမှကျိုးကောင်းတယ်။ဒီနေ့ခန္ဓာကိုယ်ကိုညံလေးနဲ့အကြောင်းညာဆိုင်ပြီးကြည့်နေရတဲ့သူယောဂီများဒီကာမဇ္ဇယုတ်ကံကြောင့်ဖြစ်တဲ့ယုတ်ခန္ဓာကိုသတိထားကြည့်ရင်သူကိစ္စကအမြဲတမ်းလို့ဘာဖြစ်ဖောက်ပြန်ပစ္စည်းနေတယ်ယုတ်ကိစ္စကလေယုတ်ခန္ဓာကြီးသည်ဘယ်ချိန်ကြည့်ကြည့်ဘာဖြစ်နေလဲသူ့လို့သူလုံးနေတာကောတားလို့မရဘူးเนาะဒီယုတ်ခန္ဓာကြီးကိုမနာပါနဲ့မချိမနဲ့မကြိုက်ပါနဲ့တားလို့ရလားမရပါဘူးဒါကညံနဲ့ကြီးပံများလာတဲ့ခံမှာဘာပေါ်ပေါ်ပေါ်လာတာသူ့လို့သူလှုပ်တာဟုတ်လားဝေဒနာပေါ်လာတယ်ပေါ့ဝေဒနာကိုနဲ့ဆိုင်တာသူ့သဘောသူပေါ်လာခံစားမှုလေသူသဘောသူပေါ်ပြီးတော့သူသဘောသူပဲဘာဖြစ်နေလဲဝေဒနာဘာလို့ပေါ်တာအာယုံနဲ့ ద్వార ရနဲ့တိုက်လို့ပေါ်တာဟုတ်လားဝေဒနာဘာလို့ပေါ်လဲအာယုံနဲ့ ద్వార ရတိုက်လို့ကြည့်ပါလားခဏပြောခဲ့ပြီးမျက်စိအစင်ယူပါယုံတိုက်ဆိုင်တော့ဘာစိတ်မျက်စိနော်တင်တဲ့လေးဖတ်တော့ဖတ်တတ်ပြီပါဖြစ်ဒါဆိုရင်ဝေဒနာတို့မိသည်မှာရှင်းချမ်းသာသာဝေဒနာဖြစ်ဖြစ်စင်စင်ရဲရဲဝေဒနာဖြစ်ဖြစ်စင်ရတာလည်းမဟုတ်ချမ်းသာတာလည်းမဟုတ်ဝေဒနာဖြစ်ဖြစ်ဖြစ်ပေါ်တဲ့ဝေဒနာတို့သည်ကိုယ်နဲ့ဆိုင်ရလားဒါဒိဋ္ဌိပြုတ်ဖို့ရည်ကြီးတယ်နော်ကမ္မထာအာရုံတဲ့ဘုရားဒိဋ္ဌိပြုတ်ဖို့လို့ငါဇွဲပြုတ်နေဖို့နေရာတိုင်းနေရာတိုင်းမှာငါဆိုတာမရှိဘူးနော်ဘုရားရှင်ကဒိဋ္ဌိပါဏနာပါဏရိတဏ္ဍောတိဏဝုစရိတဏ္ဍောတိဏဝုချန္တနာတိဒုက္ခပမုစတိလောမိန်တော်မူတဲ့အတွက်တာကြောင့်စီစိတ်ရှင်ထဲမှာငါငါဥစ္စာငါလိုက်ပြလို့ဆွေးညှိနေတဲ့ဒိဋ္ဌိထို့ဒိဋ္ဌိကြောင့်တန္တရာတိဟူသောဝဲဩကာထဲမှာတဝဲဝဲတလဲလဲနဲ့ဘာဖြစ်နေကြရအောင်ညံ့မြုပ်နေကြရတယ်လို့ဆိုနော်ဒိဋ္ဌိသက္ကာယဒိဋ္ဌိသက္ကာယအပေါ်မှာငါအဖြစ်နဲ့သိမ့်ပိုက်နေတဲ့သက္ကာယဒိဋ္ဌိနော်ငါအဖြစ်နဲ့သိမ့်ပိုက်တဲ့ပုဂ္ဂိုလ်ဖြစ်တတ္တဝါဖြစ်နဲ့သိမ့်ပိုက်ငါသူတော်ဘာယောက်ျားမိန်းမအဖြစ်နဲ့သိမ့်ပိုက်တတ်တဲ့သက္ကာယပေါ်မှာငါဆွဲနေတဲ့ဒိဋ္ဌိကြောင့်တဏ္ဍခိုင်းတာလို့မြင်ရနော်တဏ္ဍသောတိဏဝုရှင်တာဆိုတာကိုဒက္ခဒိဋ္ဌိလက်ပြန်ချုပ်တုတ်တဲ့အတွက်တာကြောင့်တဏ္ဍကြီးခိုင်းတာအကုန်လို့မျောပြီးတော့လုံနေကြရတာပဲတဏ္ဍခိုင်းတာကိုလုံနေတဲ့ညကာလပတ်လို့ဒုက္ခပေါ်မှာဘယ်တော့မှမလွတ်မြောက်နိုင်ဘူးဘုရားကဒါကမလွတ်မြောက်နိုင်ဘူးဒုက္ခအပေါင်းမှာမလွတ်မြောက်နိုင်ဘူးဘာဖြစ်လို့တော့သက်ကာယဒိဋ္ဌိကိုမပြတ်နိုင်လို့ဖြတ်မဖြတ်နိုင်တဲ့အတွက်တောင်သက်ကာယဒီခန္ဓာ၅ပါးကိုသက်ကာယခေါ်တယ်နော်ခန္ဓာ၅ပါးကိုသက်ကာယငါဖြစ်နဲ့သိမ့်ပိုက်ခြင်းသဘောကိုဒိဋ္ဌိယောဝေဒနာအညာတိင်္ဂါရဝိညာဉ်ဒါခန္ဓာ၅ပါးတိပါတယ်သက္ကာယခန္ဓာ၅ပါးတိသက္ကာယဒီသက္ကာယအပေါ်မှာရူပပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာသိဉ္ဇုပါဒနဲ့ခန္ဓာသင်္ခါရုပါဒနဲ့ဝိညာဉ်ုပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာ၅ပါးဖြစ်လာတာကိုနော်ဒီအစွဲလေးကရုပ်ပေါ်မှာငါအဖြစ်နဲ့လမ်းပြီးတော့စွဲတယ်ငါနာလိုက်တာငါမခံနိုင်ဘူးငါမမတ်နိုင်တော့ဘူးအဲ့ဒါလို့ငါအဖြစ်နဲ့စွဲလိုက်တယ်သိမ့်ပိုင်လိုက်စွဲယူလိုက်တယ်နော်ခ
Kansan de wedene kana bomale na pina tingwe. Padamu, pibin sisomu, timu. Di kana ngawa boma, na pina, suzwe lan lampin. Swingi bido, nega di shido. Teka yaga babsila. Deti kapacha. No? Yoyi do koko go the di chaji bo. Not the guy up in a ditchy, can he the la? No? How can I go to him at the guy eating up? Johnny Valam, a beauty, Ula, Coco did it, no? Oh, no, go up, he busy, I'm no joy the quality. Nazo, Biobala, Coco did, no? Time is so he can never be done. Nay, Yanni did the la. No? The Pabian Labi, so in Pabian La Mukboma, Napian, a thing by Dedala. Namakan no Wulu. No? Napian, a shakani Dedala, go go go. The Dika be Gile. Babilula, Shima Machiba, Masura Machibu, no? At the Ayomu, Napian, a candy, Ione Doran, a dagger kama, Bolarago. Bolara kama, Napian, eh? So, any in the Mawa Canada Goloma Basu Ba Mamshi Tonya No Canago de Golomo Bamiame Tonya Miame Poyino Canagana Bioni Tonya Suda Neza Donyo di Doba Donyo di Ada Donyo di Tuba donyo di kando. Edelu pure, no? Kando y karaza kaya luzvado talam yalo chide, hodi kanago ji di. Kando doze nebado goda da lize nebado goda la dube di sautado hodi kanago ji di. Kando. Wedena dinya dingara wuni kanangawa dube, quasi dada kanago ji di. Kando Bawadi Dajileva Dubin Fajida Kanago Jidi. Hello, Kana Sura, Miyaji Tonar. Neza Donyo Miyanjin Dawama, say don't be neva be. Mayela, O Kanago Taubi Dopsi. No? Do, the Tonsen Nabado, Losen Nabado, Bota, that is a hoddy Kanda Kojiha. Made in the Alimia Chibadala Payaga made it, no? The Kadia Nasa Piaga Seko Nizawa Nizawadi Thodan Nizawadi Nizawani Zawadi Kanazi Wakaya Manam Nizawani Zawadi Edro made it. Missy Gule made it, Missy Yopoli Yando, Missy Yodi, Nedala Mirula Lubino Bolubia Pia. And it's a bandy, mess of your mamma, yeah. Nale, Tony, on the concha, go sit. Okay, la. Di kana ngawa lu di, ayo chow ban in the kana ngawa lu, yem ya, yem ya, shibu. Go up, nyane tau, jibi do, pia. That's why I chin it, the room, a pia got made it. But it's a diga, she did. Me like, pee like, me like, pee like, me like, pee like. Kana go made a piercing on a kana go tau with a made a go. Pizan and Pilate Bogo diga leve, yogi breda, yahan yogi, yogi diga, a kana go tau with a pide. Made a bogo on a kana achinyandi. Pida bogo on a kana achinyandi. Gay. To shame a mari, my jolly gula. Jim beat up Pida go. Na jin jin da ho. Nale nale jin e jin e khanna go nyan e ching da kai kali chong ya li sai bi de sai ma ma kai kan bi chong ya sai chi ni do. Chi si ya khan da di chi ni de nyan ao ma da sa. A phit chin phit bi pi si de anisa. Okay la. Sat kan ne phit bi pi si ni de dukkha sat kan ne phit bi pi si ni de anatta. Da so yin Nama Ruban Bekawe Nesa Donyoti Yonan Abatin Karatiyadu Di
မြဲမြံခြင်းသဘောမှာစိတ်သုံးနေပါတယ်နာမရူပံဘေကဝေဒုက္ခသုံးညောတိနာမရူပံဘေကဝေအတ္တသုံးညောတိနာမရူပံဘေကဝေဒုက္ခသုံးညောတိခြေသားတို့ခြေသမီးတို့သင်တို့ရရှိတတ်သော32ပါးသောဟောတာသာ42ပါးသောဟောတာသာတို့ပဲတိဆောက်ထားသောဟောဒီခန္ဓာယုံနံနှစ်ပါးတို့သည်မြဲမြံခြင်းသဘောမှာစိတ်သုံးမိနေပါ၏တွေ့ရလားတကယ်လို့ညံတဲ့ခြုံကြည့်မြဲတာတွေ့လားမမြဲတာတွေ့လားဘာတကောမှမြင်းမြင်းမြန်မြန်ခိုင်ခိုင်ခန်းကတည်တတ်တယ်မရှိတာတွေ့လို့ဒုတိယတစ်ဆင့်တဲ့ဒုက္ခသုံးညောတိဘေခဝိဘေခဝိငါချစ်တာညာတော်များတို့ဘေခဝိချစ်တာချစ်လူပြောင်းတို့နာမရူပံယုံနာဓမ္မသင်္ကာရတရားတို့သည်ဒုက္ခဒုက္ခချမ်းသာခြင်းသဘောမှာတုံညာစိတ်သုံးမိနေပါပဲဣတိဤသောဇာနာတော်သီပါပတ္တတော်မြင်ပါဒီယုံနံဓမ္မသင်္ခါရတရားတို့ဤပမာထက်တာဖြစ်ပြီးပစ္စည်းတွေတဲ့အိဆာသဘောဖြစ်ပြီးတဲ့ဒုက္ခသဘောပြနေတဲ့သူသဘောတက်ကလေးကိုညံနေကပ်ပြီးတော့ကြည်တတ္တရာတဆင့်တဲ့နာမရူပံဘေကဝေအတ္တတုံညောတိဘေကဝေငါရှင်းသားရန်တော်များတို့ဘေကဝေရှင်းသားခြင်းဤပေါင်းသူတော်ကောင်းတို့နာမရူပံ32ပါးသောကောဋ္ဌာန32ပါးသောကောဋ္ဌာန်တို့ဖြင့်တိတောတတ်သောဟောဒီခန္ဓာကိုယ်ကြီးဒီဘဝဓာတ်ကြီးလေးပါတို့ဖြင့်ဖွဲ့စည်းထားသောဤနံယုတ်နှစ်ပါးတို့သည်အတ္တံမိမိပိုင်ဆိုင်ခြင်းသဘောမှာတုံညာစိတ်သုံးမိနေပါပြီ။တရားဆိုတာဟောတဲ့ပုဂ္ဂိုလ်ကလည်းခန္ဓာကိုယ်ထောက်ပြီးတော့ဟောနေနာယူတဲ့ပုဂ္ဂိုလ်ကလည်းပဲခန္ဓာကိုညံလေးနဲ့ကိုယ်ခန္ဓာကိုညံလေးနဲ့တသမတ်တဲ့ကြောင်းကြလေးဆိုင်ပြီးထောက်ပြီးတော့နားထောင်နေမယ်ဆိုအယတာသိရှိတယ်ဗျာတရားကလေတရားနာတတ်ရင်အယတာရှိတဲ့ဓမ္မရတ္တပေါ်သွားတာရှင်ကနဲ့လင်ကနဲ့ကိုင်းကနဲ့ကိုယ်သဘောတည်းပေါက်ပြီးတော့ဩခန္ဓာကဒီလိုခန္ဓာကဒီလိုခန္ဓာကဒီလိုဩခန္ဓာကြီးကဒီလိုပါလားမကောင်းတဲ့ခန္ဓာကိုယ်ကြီးကမကောင်းတာတွေပြနေပါပေါ့လားဆိုလိုက်တဲ့ခန္ဓာကြီးဆိုလိုက်တဲ့ခန္ဓာကြီးဆိုလိုက်တဲ့ခန္ဓာကြီးဟုတ်တယ်လို့နဲ့မဟုတ်ပါလားမှန်လို့နဲ့မမှန်ပါလားကောင်းတယ်လို့နဲ့မကောင်းပါလားညာလေးနဲ့မကြည့်မိတဲ့ကဟုတ်တယ်လို့ထင်ကြည့်ခဲ့တယ်မြဲတယ်လို့ထင်ခဲ့တယ်စိတ်သွားတိုင်းကိုပါထင်ခဲ့တယ်လက်ဆက်သာခန္ဓာတကူလုံးမှာဘာတစ်ခုမှမကောင်းတော့ပါဘူးလားတတ္တရာပြန်ထောက်ဒီကြည့်ထားတာမနှောင်းအောင်ဖြုတ်ဖြုတ်ပြန်တတ္တရဇရုတ်တဏိယမမြတ်စွာဘုရားပြန်ဟောတာနာမရူပံဘိကဝေသူဘတုံညောတိဘိကဝေငါရှင်းသားရန်တော်များတို့ဘိကဝေရှင်းသားခြင်းပေါင်းတို့နာမရူပံယုံနံနှစ်ပါးတိယုံနံဓမ္မသင်္ခါရတရားတို့သည်ဘဝဓာတ်ကြီးလေးပါဖွဲ့စည်းထားသောဟောဒီခန္ဓာကိုယ်ဤသည်သူဘတင်းတဲ့ခြင်းသဘောတရားမှာတုံညာစိတ်သုံးမိနေပါပြီဣတိဤသောဇာနာတော်တိပါလိပတ္တတော်မြင်ပါလိဉာဏ်ကမြင်ရမယ်တဲ့နံပါတ်တဲ့သိပါဩဒီယုတ်ခန္ဓာကိုကြီးယုတ်နံဓမ္မသင်္ခါရတရားတို့ရအမှန်မှန်ထက်တာဒရဇဖြစ်ပြီးပစ္စည်းတဲ့အနေစဖြစ်ပစ္စည်းတဲ့ဒုက္ခဖြစ်ပစ္စည်းအနတ္တဖြစ်ပစ္စည်းတဲ့အတုပဩဘာတကုမှတင်းတင်းတဲတဲကြီးချူးစင်စင်စင်ဝယ်မရှိပါလားအပင်ကအေးတူအေးပါနေပုံထားလို့ခန္ဓာတကောလုံးမှာသိဖို့ပြီဖို့ဒီနဲ့ပြည့်ပြည့်နေကြတယ်မစင်ချင်းချင်းငယ်တို့ကဖြည့်ထားတဲ့ခန္ဓာဆိုးကြီးပဲအဖို့သိုးတွေတူလောင်တော့တဲ့ကိုတောင်နဲ့တူတဲ့ခန္ဓာကြီးကိုတောင်နဲ့တူတဲ့ခန္ဓာကြီးအဲ့အလိုမြင်ရမယ်ခန္ဓာကြီးကိုလေအဲ့အလိုခန္ဓာကိုမှမကောင်းတာကိုမကောင်းတဲ့အတိုင်းမြင်ပြီဆိုအမှန်ကိုမြင်ပြီဟုတ်ကဲ့လားအရှိကိုအရှိတိုင်းသိတဲ့ပုဂ္ဂိုလ်ဟာတရားသိတယ်ကျောင်းတို့နားလည်ရလားအရှိကိုအရှိတိုင်းသိတဲ့ပုဂ္ဂိုလ်တရားသိတဲ့ပုဂ္ဂိုလ်ခေါ်တယ်အရှိကိုအရှိတိုင်းမသိတဲ့ပုဂ္ဂိုလ်ကိုတရားသိတဲ့ပုဂ္ဂိုလ်လို့မဆိုလို့ဘူးဟုတ်ကဲ့လားဒါဆိုရင်ခန္ဓာအရှိကိုညာသိနဲ့ကြည်မကိုဆရာတော်ကြီးဆိုခဏခဏမင်းတော်ဘူးခန္ဓာအချင်းညာဖြင့်ကြည့်ခန္ဓာအချင်းညာဖြင့်ကြည့်ဒီနေ့တရားဆိုတာအရှိကိုကြည့်တာနော်မရှိတာကိုကြည့်တာလားအရှိကိုကြည့်တာ
အရှိခန္ဓာကိုအရှိတိုင်ကြည်တက်သွားပြီသဘောပေါက်သွားပြီဆိုရင်ဒီပုဂ္ဂိုလ်ကအသေးလှသွားလိမ့်မယ်နော်အသေးလှသွားလိမ့်မယ်ဘာဖြစ်လို့လဲလက်တွေကိုယ်တိုင်ကိုယ်ကျကျင့်ထားတယ်နော်ပိန်တော်ဟောဦးတဲ့တည်နည်း၃မျိုးလေဘုဒ္ဓဇင်တည်နည်းအရိယာတည်နည်း၃မျိုးရှိတယ်မဟုတ်လားမြတ်စွာဘုရားနေမကောင်းဖြစ်လို့တေဂာနီကကလာမှာဘုရားချင်းကြွားပြီးတော့မြတ်စွာဘုရားဟောလို့တရားသည့်တွေယူပြီးတော့တည်လုံသွားတဲ့ပုဂ္ဂိုလ်တစ်မျိုးကိုကြီးညိုလေးစားတဲ့ဆရာတော်သံဃာတော်အရှိမတ်တေဂာနီမှာကြွားပြီးအတန်လေးတရားတန်လေးကြားပြီးတော့တည်လုံသွားတဲ့ပုဂ္ဂိုလ်တစ်မျိုးနော်ကြိုတင်ပြီးကိုယ်တိုင်ကိုကြကျင့်ကြံပွားများအားထုတ်လို့တေဂာနီမှာဩငါဆရာသမားလေးဒီလိုမင်းထားခဲ့တာကိုဒီလိုဖြစ်ခဲ့တာကိုအဲ့ဒါကိုပြန်လည်ပြီးအောင်မီးပြန်လည်သုံးသပ်ဆင်ရင်ပြီးတော့ပြီးသွားတဲ့ပုဂ္ဂိုလ်တစ်မျိုးဒါပုထုဇဉ်ရဲ့သေးပုံ၃မျိုးရှိတာကိုထို၃မျိုးထဲမှာနံပါတ်၁ဆိုတာလည်းပဲအလွန်အဝေးပါလိမ့်နော်နံပါတ်၁ဆိုတာဖယားချင်းကြွားဖို့ဆိုတာဖယားချင်းယူဖို့ဆိုတာလွယ်ပါမလားလွယ်ပါဘူးသာရဝင်တထေတို့ဝိဒါခါတို့များဒီမကောင်းဖြစ်တဲ့အခါဘုရားကြွတယ်မဟုတ်လားဘုရားမကြွနိုင်တဲ့အခါရှင်သာရိပုတ္တရာတို့ကြွခိုင်းချေအနန္ဒာတို့ကြွခိုင်းတယ်တရားလေးတွေနာပြီးတော့တရားနာလို့မဝနော်သာရဝင်တထေကြီးကသောတာပန်ဖြစ်တာတော့တရားနာလို့မဝဘူးမြည်ဝဲတရားနာရင်းနဲ့မြည်ဝဲကွာလည်းမရှိတော့ဘူးအဲ့တော့နဝေတတိကြီးကိုရှင်သာရိပုတ္တရာကအရှင်အာနန္ဒာကပြီးတတိကြီးအားငယ်လားတေမာကြောက်လားမကြောက်ဘူးဗျာအားလည်းမငယ်ဘူးဘာဖြစ်လို့ဝမ်းနေရတတိတော့ဟိုးကျန်ရမှမှရှိတယ်လို့မှအရှင်ဘုရားတို့ဒီလောက်အဆင့်မြင့်တဲ့တရားတွေဘာလို့မဟောတာလဲအဲ့တော့ကတတိတော့သာတတိတော့ဟောခဲ့မယ်ဆိုတတိတော့အားထုတ်လို့ဒီတဲ့အဆင့်မြင့်တဲ့တရားတွေရမှာပေါ့ရှင်သာရိပုတ္တရာမထေရကတကကြီးတဲ့အဲ့လိုမမှတ်နဲ့ဒီချိန်မှမှဒီတရားကိုဟောဖြစ်တာပါနော်ဟောတဲ့တရားကတော့အနှစ်သာရတည်းနဲ့ပြည့်စုံပါတယ်ဘယ်ရှင်ဟောဒီတရားတွေကိုဟောတာပါသို့တော့သရတရားအာကြီးနေတဲ့ခါနာကြရတာနဲ့သရတရားဆုတ်ယုတ်နေတဲ့ခါနာကြရတာမတူဘူးဟုတ်လားတကယ်တရားတရားပြေဝါပြီးတော့ဒီနေမကောင်းဖြစ်တဲ့အခါမှာတရားဓမ္မတွေကြည်အောင်ကိုရအဖြစ်နဲ့အမြဲတမ်းရှာဖွေနေတယ်မဟုတ်လားအောင်ကိုရပဲအရှင်မြတ်တွေကိုအောင်ကိုနဲ့ရဟန္တာမထင်မြတ်ကြည်ကိုအောင်ကိုတမို့အကြောင်းပြုပြီးတော့ကြိုတင်ပြီးတော့ရှိနေခဲ့တယ်ပြီးတော့နောက်ဆုံးချိန်မှာတရားလေးနာရတော့တိတ်အောင်ကိုရကြီးတဲ့တရားလေးဖြစ်ဒီတရားရှိမှအောင်ကိုရရှိတယ်ဆိုနားလည်သဘောပေါက်မိကိုဝဲတာဘာဖြစ်လို့လဲဆိုဩငါဟိုတုန်းကတကယ်လို့ဒီတရားတွေနာရမှာဆိုတရားကျင့်ပြီးတော့အနာဂံအဆင့်တော့ရောက်နေတယ်ရှင်သာရိပုတ္တရာကပြောတာဟိုတို့ဟောလိုက်တဲ့တရားဟာအနာဂံမိမညာပုညာကိုဒီဟောတာရှင်ဗျာအကျမ်းမသူဘာလို့မဟောတာလဲအဲ့ဒီရှင်ညာတခါကြီးမနာနိုင်သေးဘူးကို့မှာနာနိုင်တာအဲ့ဒါလို့ပေါ့နော်တရားဆိုတာကသူ့စင်တန်းတဲ့သူရှိတာကိုဟုတ်လားဟိုဘုရားရှင်တော်မကြီးမြတ်စွာဘုရားတော်မပထမတရားဟောတော်မူခါလူတွေကိုစိတ်ပြက်တယ်လူတွေကိုလေဘာဖြစ်လို့လဲဒီလူတွေလူသားတွေဘာဖြစ်လဲလောဘဒေါသသိများတာကိုဟုတ်ကဲ့လားလောဘဒေါသမောဟတွေများတဲ့အတွက်တောင်ငါဟောတဲ့တရားကိုသူနားထောင်နိုင်မှာမဟုတ်ဘူးဘုရားကတရားတော်မဟောခြင်းလောက်ဖြစ်ဖြစ်သွားလောကကြီးမှာလူတွေဟာလေသိပြီးတော့ညံမြို့လည်းဘုရားရှင်ရဲ့ညံတော်ဖြင့်လှမ်းကြည့်လိုက်ကလူတွေဟာအလွန်အကုသိုလ်တွေများကြလောဘကိုမထိန်ကြဒေါသတွေမထိန်တာမောဟတွေမာမနာတွေကြီးကြအိတ်တာမိတ်ဆရာတွေများကြဒုဘောတုတိခံပြီးတော့မလေးထက်ကြဒီလူတွေတရားမရနိုင်ဘူးအဲ့ဒါလို့ဒီလူတွေတရားရမှာမဟုတ်တော့ဘူးအဲ့ဒါလောက်ထိကိုဖြစ်မဟောပညာအဲ့ဒါဗြဟ္မာမင်းကြီးကနတ္တိဝဒဘောလောကလောကကြီးစေတုံးကြီး
သူတော်ကောင်းတွေစိတ်သုံးပြီ။တော့ပြမကြီးကလာပြီးတော့ဆောက်ထားတယ်မဆောက်ဗျာ။ပြိလိတာထူထပ်တဲ့ပုံကိုရှိတယ်လို့ပြိတာပါတဲ့ပုံကိုလည်းရှိပါသေးတယ်ဗျာ။ကိလိတာထူထပ်တဲ့ပုံကိုမြန်းတယ်လို့ကိလိတာအားနည်းတဲ့ပုံကိုကိပါတဲ့ပုံကိုရှိပါတယ်။ကိလိတာပါတဲ့ပုံကိုရည်ရွယ်ပြီးတော့မဆောက်ဗျာ။ဟောမိန်တော်မူပါတော့လားဗျာ။ဖျားပွင့်လာပြီဆိုရင်တပည့်တော်တို့ကဖျားရှင်ဆုံးမကိုယူပြီးတော့တပည့်အာရပါယကုသိုလ်ကောင်းမှုတွေတို့ပါကြပါလိမ့်မယ်မြတ်စွာဘုရားသားတရားမဟောပဲနေရင်တော့သူတော်ကောင်းတရားတွေစိတ်သုံးပါလိမ့်မယ်ဗျာကိတာပါတဲ့ပုဂ္ဂိုလ်ငဲ့ပြီးဟောတော်မူပါဘုရားကလေဘုရားရှင်ကိုလေမြတ်စွာဘုရားအဲ့ဒါလုံးအထုဂရုပြုသောဇမမင်းကြီးကလာပြီးတော့ခြောက်ထားတော့မှာအေးငါဟောပါမယ်ဟောပါမယ်ကတ္တအာလယဥဒကတို့ကြည့်တော့အာလယဥဒကလည်းတပတ်ရသေးကြီးတပတ်ဓမ္မတပတ်ဘုရားမဖြစ်ခင်ခွန်းလေးလောက်ကနိုင်ပါစံကံတော်ကုန်လို့ဇမားကြီးသွားဖြစ်နေတယ်တပတ်ကလည်းပဲဘုရားမညာဥယံကတည်လုံသွားလို့ပြန်မပြီးခင်တယ်ယူပပြန်မကြီးတပတ်ကတယောက်ကအာယုအရူပပြန်မကြီးဖြစ်တယ်သူတို့ကြည့်တယ်ပြန်တော့သူတို့ပြန်မပြီးသွားပြီးတော့တရားဟောလို့တော့မရဘူးရူပဗျာမာကြီးယုတ်ခန္ဓာသာရှိနာမရှိဘူးလေယုတ်ခန္ဓာရှိပြီးနာမရှိတဲ့ပုဂ္ဂိုလ်တရားဟောလို့ရမရဘူးအရှုဗျာမာကြီးအရူပဗျာမာကြီးဆိုတော့ယုတ်မရှိဘူးနာမရှိဝေဒနာတင်ညာသင်္ခါရဝိညာဉ်နှခန္ဓာ၄ပါးရှိယုတ်ခန္ဓာမရှိဘူးယုတ်ခန္ဓာမရှိပြန်လို့တရားနာလို့ရပါမလားတန်တရာတက်ကိုဖြစ်သွားပြီတရားနာတတ်ဖို့ဆိုတော့တရားနာနိုင်ဖို့ဆိုတော့ခက်တယ်တရားဓမ္မတို့နော်သူတော်ကောင်းတရားတွေကြားနာရဖို့သူတော်ကောင်းတရားတွေလက်တွေ့ကျင့်သုံးနိုင်ဖို့သူတော်ကောင်းတွေအဆုံးမတရားကိုအာရပါရနှလုံးသွင်းစင်ကျင်နိုင်ဖို့ဆိုတာလွယ်သလားခက်လားအခုဘုန်းကြီးတို့ယောဂီများကိုကြည်လဲကျင့်တတ်တယ်ဩဘုရားရှင်ဆုံးမကိုနားထောင်လို့တဲ့စိတ်တွေရှိကြနားထောင်တတ်တယ်နှလုံးသွင်းတတ်တယ်လက်တွေကျင့်အားထုတ်နေကြတယ်စိတ်ထဲမှာခြေနဲ့တဲ့ဒီတရားဓမ္မတွေကိုယ်တို့ရှိတယ်ကိုယ်တို့ပါရမီရှိတယ်ဟုတ်လားကိုယ်တို့ရှိမှကိုယ်တို့ယူလို့ရတာကိုကိုယ့်အကြောင်းရင်းခံပြီးတော့တရားဓမ္မတွေကိုယ်တို့ဒီများဖြစ်ကြဒီသာသနာကိုအကြောင်းရင်းခံပြီးကိုယ်တို့ကောင်းမှုတွေများကြီးရယူနေကြတယ်ကိုယ့်အတွက်ယူတာနော်ဒါနဆိုတာလဲယူတာသီလဆိုတာယူတာဘောင်းတာယူတာဟုတ်ကဲ့လားမိမိလူတာသည်ယူတာကိုယ်တို့ကောင်းမှုတွေလောဘတွေညင်းတဲ့စိတ်နဲ့နေလိုက်တယ်ဒေါသညင်းတဲ့စိတ်နဲ့နေလိုက်တယ်မောဟတွေညင်းတဲ့စိတ်နဲ့နေလိုက်တယ်ဆိုတော့အဲ့ဒါယူနေတာကိုယ်ပိုင်အတွက်နော်အဲ့ဒီကိုယ်တို့ကောင်းမှုတရားလေးတွေမိမိရဲ့နှလုံးသားအိတ်ထဲမှာပြည့်ဖြူလာမှထိုပုဂ္ဂိုလ်သည်အာကြည်တော့ထောက်ပံ့ဖြစ်လာတယ်နော်ခဏလေးစကားလုံးပြန်ကောင်းလိုက်မြတ်စွာဘုရားရှင်ကအဲ့ဒါနဲ့အာလာဥဒကတို့မရှိတော့ဘူးပိဇဝေငါဥငါပမာကျေးဇူးရှိတဲ့ပုဂ္ဂိုလ်ဆိုပြီးတော့ကျေးဇူးချိဖူးတဲ့ပုဂ္ဂိုလ်ကိုတော့ရှင်းမြောက်ရှင်းမြောက်မလို့ကျေးဇူးရှိတဲ့ပုဂ္ဂိုလ်ကျေးဇူးရှိတဲ့ပုဂ္ဂိုလ်ကျေးဇူးရှိတယ်လို့သိတယ်နော်ငါကငါတရားအထုတ်စဉ်တော့စောင့်ချောက်ပေးတဲ့ပုဂ္ဂိုလ်ငါတော့ရှင်းမြောက်မယ်ဘုရားရှင်ကခြေချင်းကြွတာဘုဒ္ဓကာယနဲ့ဗာရဏသီကိုရှင်းချင်းကြွတာကိုရဲ့ကြွတာကိုရဲ့တန်နဲ့ကြွရနော်လန်ခူလာမှာတွေ့ခဲ့တယ်ဒီတက္ကသိုလ်ကြီးတွေနဲ့တွေ့တယ်ဥပကကြီးတက္ကသိုလ်ကြီးနဲ့ဆုံတယ်နောက်တည်းအများကြီးဆုံကြတာပေါ့ဒါပေမဲ့အော်ဘုရားကျော်ဟုတ်တော့ဟုတ်ပါပါဒီလောက်ပဲရှိနော်အနာမဲ့ဇိနာအနန္တဇိနာလို့မှတ်အနန္တဇိနာလို့ခေါ်တယ်ဟုတ်နိုင်တယ်ဟုတ်နိုင်တယ်ဒီလောက်ပဲကောင်းကြီးပြီးတော့ညီကညီချင်ရက်ဒီအသည့်တွေမပေါ်တရားနာကျင်တဲ့စိတ်တွေမရှိပါရမီတက်ခအာနေသေးတာဦးဘုန်းကြီးတို့သတိထားကြည့်တယ်တော့ဥပကကြီးပါရပိုက်ကြီးနော်ဒိဋ္ဌိနော်ဒိဋ္ဌိပါရပိုက်ကြီးပဲသူကနောက်ဆုံးမှသူတိလည်းသူအကျင့်တိလာနေပြည့်စည်ပြီးတော့မှာစာဝါနဲ့အင်ထောက်ကြအားလေးတယောက်ရောက်တော့မှာ
အဲ့ဒါမှသူလောလောကကိုပြန်စိတ်ပြက်တာလူဘွားကြီးလေစိတ်ပြက်ပြီးတော့မှတောင်ဝေကဒီအသက်ကလည်းရလာတာကိုအသက်ကလည်းရလာတော့ဟောငါကိုကလေးထိနာကစားငါ့ကိုဆဲဆူကြိမ်မောက်ပြီးစီငါဒီစိတ်ကိုမပြည့်ပြည့်နိုင်ခဲ့လို့တိုးတော်ငါ့ကိုကြံပေးခဲ့တယ်ငါ့ကိုနာမည်ပေးခဲ့တယ်လိစ္ဆာပေးခဲ့တယ်အနန္တဇီနအနန္တဇီနဗာရဏတိကြွမယ်အနန္တဇီနသူ့ငါတွေ့အောင်ချမ်းတယ်နော်အဲ့ဒါလိုဖြစ်သွားတာနောက်ခိုင်းပြီးနောက်ဆုံးလူရင်းပြောကြပါဦးဆိုဖယန်းနဲ့တွေ့အောင်ချတယ်တွေ့တယ်တွေ့ပြီးတရားဒီနာတရားအထုတ်ယဟန္တာဖြစ်တယ်ဗျာသောစီတီဖယန်းနဲ့တွေ့စဉ်တုန်းကယဟန္တာပြောင်းသူကျင့်စဉ်နဲ့စိတ်မရှိဖယားတော့ဟုတ်တယ်လို့လို့ပဲနော်ဟုတ်နိုင်တယ်လို့ခေါင်းသာညိတ်တာဖယားဆုံးမကိုသူနားမလဲဘာလို့တန်ဝေကမဖြစ်သေးဘူးလीတန်ဝေကမြင်မှတရားကိုမြင်တတ်တယ်တံဝေကတရားသူ့မှာမရသေးဘူးအဲ့ဒါနဲ့သူ့ကိုသူ့ဘဝကိုသူနားလဲသဘောပေါက်တော့ဘုရားနဲ့တွေ့အောင်သွားပြီတော့ဘုရားဆုံးမကိုလိုက်နာဩသူ့နောက်ကပါလာခဲ့တယ်မဆဝါလေးကလည်းခလေးကိုသူ့အဖေနဲ့အပ်ပြီးသူ့နောက်ကလိုက်နာနော်သူသွားလို့ရှိရင်နားလဲလိုက်မယ်ပါရမီဖြစ်ဖြစ်ဒီအတိတ်ကရှိခဲ့တာကိုနော်အဲ့ဒီကရှိခဲ့တဲ့ကံတွေကသူ့ကိုစီမံပိုင်းသူလည်းပဲဘုရားရှင်သာကရောက်ပြီးတော့မိတွေလိုပေါ်မစီတာသူလည်းယဟန္တာမှာဖြစ်သွားချင်ဟုတ်တယ်လားရှင်တော်ကတော့ယဟန္တာဒီယဟန္တကမတွေဖြစ်သွားယဟန္တကယဟန္တာဒီယဟန်အဘကုဏီမတွေဖြစ်သွားတာသိအာရစရာသိကောင်းတယ်ညာလိုက်ကြတာတရားရတာလေသူယောဂီတွေကြတော့ဘယ်လိုလုပ်ဟောတဲ့ပုဂ္ဂိုလ်တော်တွေကလည်းရှာထွက်အောင်ဟောဟုတ်လားထိုင်ရင်လည်းဗဇက်ကပြစ်တော့ပြစ်တော့တော့ပြောပြီးတော့ချင်းတရားဟောပေးနော်ရပါလားဘယ်အထိတက်ဟောပေးရမလဲပြောတတ်သေးဘုကောကဘုန်းကြီးမားတော့ပြောတယ်ဘုရားရှင်တရားဆက်အာမထုတ်နေတော့နတ်ပြည်ရောက်တဲ့ကတပည့်တော်ပြန်ဟောအောင်နော်နတ်ပြည်လည်းဟောပေးရမယ်ဆိုပဲသူစွာခက်တာနော်ပုဂ္ဂိုလ်ကတရားမြင်ဆိုတာဒါကမိမိရဲ့အကျိုးပေးအားလျော်စွာပါပဲဟုတ်ကဲ့လားပါရမီဆိုတာတရားဓမ္မတို့ဖြည့်ပံများမှာပြည့်တယ်မဟုတ်လားဘုရားရှင်သာဝကဆိုပုဂ္ဂိုလ်တွေကလေဘုရားသာဝကဆိုတော့မြတ်စွာဘုရားအဆုံးအမကိုနားထောင်မှနားထောင်ရင်းနဲ့ဒုက္ခကြီးပါတခါတရားကြမြတ်စွာဘုရားသာဝကမကုတ်မဟုတ်တဲ့ပုဂ္ဂိုလ်ရှိသေးတယ်ဧကသာဝကမဟာသာဝကကြီးတွေနဲ့သူပါရမီနဲ့ဖြည့်ပြည့်တဲ့ပုဂ္ဂိုလ်ကြတော့ဖခင်ကရမ်းပြုပြီးကဲသွားလိုက်သွားလိုက်ပဲရှင်သာရိပုတ္တရာစီသွားလိုက်ရှင်မောကလန်စီသွားလိုက်ရှင်မကတ္တပစီသွားလိုက်အဲ့ဒါလိုညှော့ညွှန်တာဘာဖြစ်လို့လဲသူတာဝကနဲ့သူရှိတာကိုပါရမီဖြည့်ပြည့်တယ်လေသူဟောမှတရားပြည့်မှာအဲ့ဒါလိုတရားကောင်းတာမကောင်းတာအဓိကမဟုတ်သူဟောမှသူကတရားရမယ့်ပုဂ္ဂိုလ်သိတာရှိနေတာကိုအဲ့တော့ဒီနေ့ဘုရင်တို့ရောတရားဓမ္မများရောမိမိရဲ့ဘဝကိုဖယားရှင်ဒီဟူသောအတုမရှိတဲ့ဖယားရှင်ဆုံးမကိုဒီနေ့နာယူခွင့်ရတယ်သူဘာကောင်းတဲ့ပုဂ္ဂိုလ်ကံကောင်းတဲ့ပုဂ္ဂိုလ်ဘာကောင်းတဲ့ပုဂ္ဂိုလ်ကံကောင်းပြီးတော့ဘာကောင်းရမလဲဉာဏ်ကောင်းအောင်ကြိုးစားတရားတရားလေးတွေတိုးတက်အောင်ကြိုးစားဟုတ်တယ်နော်ဒါဆိုဖယားရှင်ကဒီတရားတွေကိုသိရှိနားလည်ခဲ့မရှိသေးဘူးတရားအတိတုညာတို့ကိုမရနိုင်သေးတဲ့မြတ်ကာလပတ်လို့လောကကြီးဟာကြောက်เสียရကောင်းတယ်နော်အနည်းကပြောခဲ့တယ်ခေစကိုတောင်ပေါ်တဲ့တင်းပြီးတော့ပရိမာဏတောင်ထက်ကနေပြီးတော့လက်မကြီးကြောက်เสียရကောင်းလိုက်တာလို့ပြောဘုရားကဘာပြောလဲဒီတက်ကြောက်เสียရကောင်းတာရှိသေးတယ်ဟုတ်တယ်လားဘာကိုမသိတဲ့သစ္စာလေးပါးကိုမသိသောပုဂ္ဂိုလ်သည်တဲ့ကံသင်္ခါရတရားကအိုအောင်ဖမတတ်တတ်အိုအောင်ဖမတတ်တတ်နာအောင်ဖမတတ်တတ်သိအောင်ငရေတရိစ္ဆာန်ပြိတ္တအပယ်လေးဘုံ32ဘုံကောင်းအမျိုးမျိုးပြောက်အောင်ပြုလို့အောင်မယ်ဟုတ်တယ်လားဒီတောင်ထွက်ကကြလို့သိရင်တပွားသာသိမယ်တဲ့
ဟုတ်ကဲ့လားသစ္စာလေးပါးမြတ်တရားကိုမသိမရှိပါဘဲနဲ့မကြက်မကြမှာမထုတ်မသုံးမသာအသုံးမပြုပါဘဲနဲ့ဒီတိုင်းသာမိလျော်ပေါ့စားပြီးနေမိနေရနေတဲ့ပုဂ္ဂိုလ်တို့ဤတန်တရာလန်းခေးသည်ကြော်စရာလားကြောက်စရာလားတရားမလို့ရန်တို့တဲ့ဒီပရိပန္နတောင်ထွက်တဲ့ကြောက်စရာကောင်းတာဘာလေးပါးကိုမသိတိန်တို့သည်ဒုက္ခသစ္စာသိအောင်ကြိုးစားကြမမှားဘူးလားသမုဒိယသစ္စာပဲ့တဲ့အောင်ကြိုးစားကြမက္ခသစ္စာကိုပွားမြဲနေအောင်ကြိုးစားကြညီရောဒသစ္စာကိုမြင်မှတ်ဘူးတဲ့ကြားထုတ်ကြရှင်ရနော်ဒီသစ္စာတရားတွေကိုသိရှိနားလည်တဲ့ပုဂ္ဂိုလ်ဟာဘယ်ချိန်မှတတိထာကြီးထာကြီးအိုးဒုက္ခသစ္စာပဲဟုတ်ကဲ့လားကိုယ်ခန္ဓာကိုယ်ကြီးကိုညံလေးနဲ့ချုပ်ပြီးဒီလိုလုံးချုပ်နေပါလားဘာသစ္စာလဲဘယ်လိုလောကီကိစ္စတွေရှိရှိကိစ္စဝေသားကြီးကိစ္စသမီးကိစ္စနဲ့ဘယ်လောက်ပဲချုပ်ထွေးရှိနေပြီသတိကိုကိုယ်ကိုခဏခဏသတိထားမိတယ်ထားမိတိုင်းမှာပါဖြစ်ခန္ဓာဒုက္ခသစ္စာမြင်ပြီးသားဖြစ်ဟုတ်တယ်နော်တခါတည်းအိုးသားသမီးတွေကြောင်းကြီးခံပြီးပြောရဆွေးရတာခဲ့လို့စီစင်းရတဲ့အဲ့ဒီရှင်မှာပြန်အာယုံကဩဘုရားကဒုက္ခသစ္စာကိုဒါပြောတယ်ဒီခန္ဓာဘွားတွေကိုကြောင်းကြီးခံပြီးတော့ငါဆင်းရဲရတယ်။ကာယကဒုက္ခစေတသိကဒုက္ခဖြစ်တယ်ဟုတ်လား။ငโกဒုက္ခနဲ့အပိုဒုက္ခပြောပြီးပြီနော်။ပါဝဉ္ဇဉ်တွေကိုဘယ်လိုပြောရမလဲ။အပိုဒုက္ခအပိုဒုက္ခတွေ။ထိုအပိုဒုက္ခတွေအယုန်ဤကိုဆွဲမှားတဲ့တွေ့တာနှလုံးသွင်းမှားလို့ဘာဖြစ်တယ်။ဆင်းရဲရတယ်။ဆင်းရဲရတယ်။တကယ်လို့နှလုံးသွင်းတာမှန်မယ်ဆိုရင်တော့ပြောလို့ဆိုလို့မရစင်းရတာစင်းရတာတွေ့လို့ဩသူ့ကြောင်းနဲ့သူ့အကျိုးပဲကိုဟုတ်တယ်လားကိုကပြောเสียရှိတာကိုတာဝန်ကပြောเสียရှိလို့ဒါပြောရတာအမှန်ကသူ့ခန္ဓာကိုလည်းကိုမပိုင်ဘူးကိုခန္ဓာကိုလည်းသူမပိုင်ဘူးဟုတ်တယ်လားသူ့ဘဝနဲ့သူ့အကျိုးပေးပေါ့လေဘယ်တတ်နိုင်မှာလဲပြပြလို့မရတဲ့မတတ်နိုင်ဘူးပေါ့အဲ့ဒါလို့စင်ញင်လိုက်လို့ရှိမသက်တာဘူးလားနားလည်တယ်နော်ဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်ပြောလို့ဆိုလို့မရတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်သာသုသမီးဆိုဖြစ်ဖြစ်မဲသီးတန်ငယ်ချပေါင်းသင်းနေဖြစ်ဖြစ်မိမိတဲ့ကိုယ့်ရဲ့ဇကားကိုကိုပြောလိုက်တဲ့စကားလုံးကိုနားမထောင်ဘူးလို့ဆိုရင်သူ့ကိုဆက်ပြီးမှမပြောနေတော့ဘာဖြစ်လို့လဲသူ့မှာကိုမပိုင်တာစင်ញင်ရမှာကနော်သူ့ခန္ဓာကိုကိုပိုင်ရလားကိုကိုကိုသူပိုင်ရလားအနတ္တဉာဏ်လေးတွေသွင်းလိုက်ဒါဉာဏ်သွင်းရမယ်မိဒီပုဂ္ဂိုလ်ဖြစ်ဖြစ်ကိုယ်နဲ့ခန္ဓာဘွားတွေကိုခန္ဓာနေစေတဲ့ပုဂ္ဂိုလ်ကိုခန္ဓာကိုဖြစ်ဖြစ်သူတို့ဘာခန္ဓာဖြစ်ဖြစ်ကိုယ်ခန္ဓာရဲ့အနတ္တကိုမြင်ရင်သူတို့ဘာခန္ဓာကိုလည်းအနတ္တပေါ့ပေါ့နော်ကိုယ်ခန္ဓာကိုကြီးရဲ့အနိစ္စကိုမြင်ရင်သူတို့ဘာခန္ဓာလည်းအနိစ္စကိုယ်ခန္ဓာကြီးရဲ့ဒုက္ခကိုမြင်ရင်သူတို့ဘာခန္ဓာလည်းကိုယ်ခန္ဓာရဲ့အနတ္တမြင်သူတို့ဘာခန္ဓာလဲကိုယ်ခန္ဓာရဲ့အတုပကိုမြင်သူတို့ဘာခန္ဓာကိုလဲဒါကိုဘုရားကရန်တို့တဲ့ဒီကဲ့သို့မိမိယုတ်တရားရဲ့အနိစ္စကိုတွေ့မယ်နန္တရားရဲ့အနိစ္စကိုတွေ့မယ်မိမိယုတ်တရားနန္တရားရဲ့အနိစ္စကိုတွေ့မယ်သူတို့ဘာတို့ရဲ့ယုတ်ကိုအနိစ္စလို့မြင်မယ်သူတို့ဘာတို့နန္တရားအနိစ္စလို့တွေ့မယ်သူတို့ဘာတို့ယုတ်နံနှစ်ပါးကိုအနိစ္စလို့တွေ့မယ်အဲ့ဒါလို့တွေ့တဲ့ပုဂ္ဂိုလ်ဒီအရိယာမဖြစ်ပဲနဲ့ဘယ်တော့မှတေယုထုံညာမထုံညာမရှိဘူးညာလို့မိမိခန္ဓာကိုယ်ကြီးကိုဒုက္ခလို့တွေ့တယ်မိမိယုတ်တရားကိုဒုက္ခလို့တွေ့တယ်မိမိနန္တရားကိုဒုက္ခလို့တွေ့တယ်မိမိယုတ်နံနှစ်ပါးကိုဒုက္ခလို့တွေ့တယ်သူတော်ဘာလို့ယုတ်တရားကိုဒုက္ခလို့တွေ့တယ်သူတော်ဘာလို့နန္တရားကိုဒုက္ခလို့တွေ့တယ်သူတော်ဘာလို့ယုတ်နံနှစ်ပါးကိုဒုက္ခလို့တွေ့တယ်မိမိသူတော်ဘာနှစ်ဦးသားလုံးရင်ဒုက္ခလို့တွေ့တယ်ညာလို့ထုတ်ကဲ့သို့မြင်တဲ့ပုဂ္ဂိုလ်ဒီအရိယာမဖြစ်ပဲနဲ့တေယုထုံညာမရှိဘူးသေတာယံတို့မိမိရဲ့ယုတ်တရားကိုအနတ္တကိုတွေ့နေမိမိနန္တရားကိုအနတ္တလို့မြင်နေမိမိယုတ်နံနှစ်ပါးတို့အနတ္တလို့မြင်ပြီသူတစ်ပါးတို့ယုတ်ကိုလည်းအနတ္တလို့မြင်နေသူတစ်ပါးတို့နန္တရားကိုအနတ္တလို့မြင်နေသူတစ်ပါးတို့ယုတ်နံနှစ်ပါးတို့ကိုအနတ္တလို့မြင်နေမိမိသူတစ်ပါးနှစ်ဦးသားလုံးကိုအနတ္တလို့မြင်နေယံတို့ဤကဲ့သို့မြင်သောပုဂ္ဂိုလ်ဒီအရိယာမဖြစ်ဘဲနဲ့တရားထုံးတာမရှိဘူးဘာဖြစ်လို့လဲအမှန်ကိုအမှန်တိုင်းမြင်လို့ရှင်းရလားဘုဒ္ဓတော်ကောင်းကြီးဘာကိုမြင်လို့အမှန်ရှိကိုအမှန်အသိနဲ့ကြည့်လို့တွေ့တာရှင်းကိုရှင်းရလား
တရားဆိုတာဒကာရမတို့ရဲ့ခန္ဓာကပြတာကိုကြည်နေတာမဟုတ်လားကိုခန္ဓာကိုယ်ထဲမှာတကယ်ရှိနေတဲ့သဘောတက်ကိုထိုးထိုးထွင်းထွင်းကိုမြင်ပြီလို့ဆိုရင်ကိုပဝန်းညင်တော့အာယုံပြုကြည့်သူတို့လည်းခန္ဓာ၅ပါးကိုလည်းခန္ဓာ၅ပါးဟုတ်လားအခုတရားဟောနေတရားနာနေပုဂ္ဂိုလ်တွေလူတွေဘယ်လောက်များများဒီပေါ်200 300ဘယ်လောက်ပဲရှိရှိခန္ဓာက၅ပါးတဲ့ပါအချင်းချုပ်ရင်တင်းညံ့နယ်ပယ်ထဲမှာတော့ဒါဘုံကြီးရယ်ဒါယောက်ျားရယ်ဒါသီလရှင်ရယ်အမျိုးသမီးရယ်ဆိုပြီးတော့ပြင်းညံ့နယ်ပယ်ထဲမှာရှိတယ်လေပြင်းညံ့နယ်ပယ်ထဲမှာယောက်ျားမိန်းမပုဂ္ဂိုလ်သရဝါရှိတယ်မှန်တယ်သို့တော့ပရမတ်ဉာဏ်အာရုံလို့ပြင်ကြည့်တဲ့အခါမှာဘုံကြီးလည်းမရှိယောက်ျားလည်းမရှိသီလရှင်လည်းမရှိအမျိုးသမီးလည်းမရှိဘာရှိခန္ဓာ၅ပါးအချင်းချုပ်ရင်ယုံနာနှစ်ပါးပဲရှိအဲ့ဒါလို့မြင်ရဖောက်ပြန်သောသဘောနဲ့သိမှုသဘောဒါပဲမြင်ရဟုတ်ကဲ့လားဖောက်ပြန်တဲ့ယုတ်တရားသိနေတဲ့အနန္တရားဒါပဲရှိပုဂ္ဂိုလ်ပါရဲ့လားတတ္တဝါပါရဲ့လားအသက်ဇီဝလိပ်ပြာပါရဲ့လားဘာမှရှိဒါဆိုတုံညာဖြစ်သွားမှာဟုတ်တယ်နော်ပုဂ္ဂိုလ်တရားသဘောမှာတုံညာတဖြစ်သွားပြီတုံညာမြင်သွားပြီဆိုစိတ်သုံးသွားပြီပေါ့တုံညာဆိုတာစိတ်သုံးတဲ့သဘောဘယ်သဘောမှာစိတ်သုံးလဲမြည်နေစာဒုက္ခအတ္တသူ့ဘာမှာစိတ်သုံးတယ်ပုဂ္ဂိုလ်တရားမှာစိတ်သုံးတယ်ယောက်ျားမိန်းမပုဂ္ဂိုလ်တရားမှာစိတ်သုံးခြင်းသဘောကိုဘာလို့ခေါ်တယ်တုံညတုံညနော်တုံညစိတ်သုံးခြင်းမဟုတ်လားဒါဆိုပြည့်လိုက်တဲ့ကြီးတဲ့မှာရုပ်လဲရုပ်ခန္ဓာနဲ့နာခန္ဓာလို့ပြောတော့ရုပ်ကိုကင်ပြလို့ရလားဖောက်ပြန်မှုသဘောလေးသူကတင်ပြတောင်းပြထုံပြခြင်းပြကြိုက်ပြခဲပြအောင့်အီးပြအဲ့ဒါဘာတတ္တိရုပ်ရဲ့တတ္တိဒီတောင်းတဲ့နေရာဒါပဲလို့ကြိုက်ပြလို့ရတာလားခြင်းတဲ့နေရာဒါပဲအောင့်တဲ့နေရာဒါပဲဒီနေရာကအောင့်နေတာဒီနေရာခြင်းနေရာလို့ထောက်ပြလို့ရှင်အမှန်ရောက်ပါမှာအမှန်ပြောတာမဟုတ်ဘူးဒုကိုထောက်ပြန်ဒုဆိုတာပထဝီဓာတ်တွေ့မယ်တင်နေလေးတွေ့မယ်မင်းတို့ဆိုတည်စောတဲ့တွေ့မယ်ဟုတ်တယ်လားဓာတ်တွေ့နေစိကစိကတွေ့လို့ရှင်အာဘောဓာတ်ကိုတွေ့မယ်ဒီအေးအေးပူနွေးနွေးတွေ့လို့ရှိရင်လှုပ်ရှားမှုဝါရတက်ကိုတွေ့မယ်။ဘူရာအေးတာတွေ့ရင်တော့ဒါဒီဇောတက်ပေါ့ဟုတ်လား။တက်ကြီးလေးပါကိုတွေ့မယ်။ကဲရုပ်ကိုတွေ့လား။ဉာဏ်ကိုတွေ့လား။ရုပ်တရားဉာဏ်တရားဆိုတာသိစရာနဲ့သိနေတာလေးသဘောလေးသာကင်ပြလို့မရဘူး။ရှိတော့ရှိနေတဲ့ကင်ကြည့်လို့မရဘူး။ဘာနဲ့ကြည့်မှတွေ့နာမညာဆင်းပြီးကြည်မှတွေ့တာနာမနာဆိုတာကတိတက်တဲ့သဘောလေးသူနာဆိုတာတိတက်တဲ့သဘောလေးတစ်ခုတည်းပါသူကနာမဘာဆင်းရလဲသမာဓိတိသမာသင်္ကပ္ပဉာဏ်မဲ့ခင်နှစ်ပါးထက်သမာဝါယမသမာဓိသမာဓိသမာဓိမဲ့ခင်သုံးပါသမာဓိမဲ့ခင်သုံးပါဒီနာကိုညာဆင်းပြီးတော့သမာဓိသမာသင်္ကပ္ပဉာဏ်မဲ့ခင်နှစ်ပါးနဲ့ညာထောက်ပြီးကြည့်သမာဓိမေခင်၅ပါးတို့၃ပါးတို့ဖြင့်ရှင်တွဲထားတော်သည့်စိတ်ဟာနန္ဓမသည်ကြည်လင်နေတယ်ကြည်လင်နေတယ်ဟုတ်လားကိလေသာမကတည်ငြိမ်နေတယ်အဲ့တော့သမာဓိသမာသင်္ကပဉ္စမေခင်၅ပါးကအဲ့ဒီတည်ငြိမ်မှုတော်လှမ်းပြီးထောက်ကြည့်လိုက်တဲ့အခါမှာသင်္ကပ္ပမေခင်ကသမာသင်္ကပ္ပမေခင်ကတော့သုံးသပ်လိခွင့်ရဩဘယ်နာကပေါ်နေတယ်ဘယ်နာကပေါ်နေဘယ်နာကပေါ်နေတယ်ပေါ်လာတဲ့မန္တန်မြတ်တွေသူ့သဘောနဲ့ပေါ်လာတာအထအတုံးခဲတရတနာမဟုတ်ဘူးသဘောလေးဟုတ်ကဲ့လားသဘောလေးဒီပဲထုပ်ပေါ်နေသဘောလေးကိုသမာဓိဉာဏ်ကဆုတ်ပြလိုက်တဲ့အခါဩဖြစ်တာလဲသဘောပြစ်တာလဲသဘောသူ့သဘောတိုင်းသူရှင်းသူ့သဘောသူပြည့်ဟုတ်ကဲ့လားဖြစ်တာလဲသဘောခန္ဓာပြစ်တာလဲသဘောခန္ဓာအနိစ္စဆိုတာလဲသဘောခန္ဓာဒုက္ခဆိုတာလဲသဘောခန္ဓာအနတ္တဆိုတာလဲသဘောခန္ဓာဩအပျောခန္ဓာပျောက်ပြီသဘောခန္ဓာရောက်ရင်အဲ့ဒါတရားအတိပေါ်ပြီနော်သဘောကိုတွေ့သွားပြီနိဖြစ်တာနဲ့သဘောဖြစ်တာဖြစ်သဘောဖြစ်သဘောဘယ်ရှင်းကြည့်ကြည့်သူ့ဟာသူဖြစ်နေတယ်သူ့ဟာသူပြစ်နေတယ်ကိုကအကက်ခတ်ပြီးကြည်နေရုံပဲကိုအလုပ်ကကိုကဖြောက်အောင်ကြိုးစားလို့ရတာလားပြောက်အောင်ကြိုးစားလို့ရတာလားတကယ်ဖြောက်အောင်ကြိုးစားရင်လောဘပြောက်အောင်ကြိုးစားရင်ဒေါသဖြစ်တာပြစ်တာမတွေ့ရင်လည်းမောဟဟုတ်တယ်နော်ဒါဆိုခန္ဓာတစ်ခုလုံးမှာဘယ်နေရာကဘာပဲပေါ်ပေါ်
ဖြစ်ပေါ်လာသမျှသောယုံနာအစဉ်တို့သည်သူသဘောသူဖြစ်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 သူသောဖြစ်ဖြစ်ဖြစ်နေတာပဲသူကိစ္စသူပြနေတာခန္ဓာကိစ္စကလေခန္ဓာကိစ္စသည်ဖြစ်ပြီးပစ္စည်းတဲ့ကိစ္စညာကိစ္စကနှမ်းပြီးတော့မြင်တဲ့ကိစ္စကိစ္စညာဖြစ်သွားပြီကိစ္စညာအာကောင်းပြီဆိုကတညာတော့ဖြတ်ဆိုမြင်မှပြသွားမယ်ကိစ္စညာကယောဂီရဲ့အလို့ဟုတ်တယ်နော်ကိစ္စညာကယောဂီရဲ့အလို့သစ္စာညာကဆရာသမားရဲ့အလို့သစ္စာပေါ်ဟောပိယမှာကဆရာသမားအလို့ဒါကယုတ်လို့ခေါ်တယ်ဒါကနာမ်လို့ခေါ်တယ်ဒါကအနိစ္စလို့ဒါကဒုက္ခအနတ္တလို့ခေါ်တယ်လို့သစ္စာပေါ်အောင်ဟောပိတဲ့သဘောအလို့ကဆရာသမားအလို့ထိုသစ္စာပေါ်မှာညာနဲ့ကပ်ပြီးတော့ထိုးထွင်းညာတို့ပြင်မြင်အောင်ကြည့်ရမယ့်အလုတ်ကယောဂီရဲ့အလုတ်ဒါကိစ္စညာဒီယောဂီရဲ့အလုတ်နော်ယုတ်ကိစ္စနာကိစ္စယုတ်ကိစ္စဒီအမြဲမပြတ်ပါဖြစ်နေတယ်ဖြစ်ချင်းဖြစ်ချင်းသဘောကိုပြတယ်နာကိစ္စကလည်းပဲသူ့အတူဖြစ်ဖြစ်နေတာနှမ်းပြီးတော့မြင်နေတယ်နှမ်းပြီးတော့မြင်တာလဲပုဂ္ဂိုလ်တော်ပါရင်လားအခုတရားညာတဲ့ကြည့်ပါလားအတန်မကြားနေဘူးလားဘုန်းကြီးရဲ့ဒီကနှုံးပြီးနှမ်းပြီးနှမ်းဟောလိုက်တဲ့အတန်ဒီယောဂီများရဲ့နပတာတာဓာတ်မှလာတိုက်အတန်နဲ့နန်းနဲ့ဆုံးကြတော့ကကြားမှုတရားဖြစ်ပွားဆုံးလားကြားသစီဖြစ်တယ်မို့လားကြားသစီကဖတ်တာဖြစ်တယ်ဖတ်တာပစ္စည်းကဝေဒနာဟောကောင်းတဲ့အတန်လေးကြားနေရတယ်ဟောတရားတန်လေးတရားလေးနဲ့ပတ်သက်ကောင်းတဲ့တရားလေးဟောတယ်မှန်ပါဗျာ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 အဲ့ဒီချိန်မှာကောင်းတဲ့တရားဆိုရင်ဆိုညာတော်လည်းပဲသူကလောဘနဲ့မရှင်တွဲတဲ့တရားဒေါသနဲ့မရှင်တွဲတဲ့တရားမောဟနဲ့မရှင်တွဲတဲ့တရားမှာကိရိတာနဲ့ရောချစ်တော့အတန်ကိုကြားရခြင်းမဟုတ်ဘူးကိရိတာကင်းတဲ့အတန်ကိုကြားနေရတရားတန်ကလေကိရိတာကင်းတဲ့အတန်ကိုကြားနေရတဲ့အတွက်ဒါထိုအတန်တဲ့ညာကပ်ပြီးကြည့်နေတော့ဩကြားသည်ကြားတာလေးပြန်ကြည့်လိုက်ကြားသည်ပြက်ကြားသည်ပြက်ပထမကြားသည်ဒုတိယကြားသည်ဟုတ်ရဲ့လားဒုတိယကြားသည်တက်တက်ကြားသည်ဟုတ်ရဲ့လားဟုတ်ကြားနေတာအတန်နဲ့ဆိုရင်တမတ်ချင်းတမတ်တော့သူဖြစ်ဖြစ်သွားတာပထမအသည့်ဒုတိယအသည့်မဟုတ်ဘူးဒုတိယအသည့်တတိယအသည့်မဟုတ်တတိဘောတတိချုပ်တတိဘောတတိချုပ်တို့ဟာတို့ဖြစ်ပြီးတို့ဟာတို့ဖြစ်နေ။ဩခန္ဓာလောကအမြဲတမ်းတို့ဟာတို့ဖြစ်ပြီးပျက်စီးတဲ့အလောက်ကိုဟုတ်ကဲ့လားဖြစ်ပြီးပျက်စီးတဲ့အလောက်ကခန္ဓာနန်းနန်းကြည့်နေတာလေးကဉာဏ်ပြန်ပြောပါဦးဖြစ်ပြီးပျက်စီးနေတာကခန္ဓာကြည့်နေတာလေးကခန္ဓာနဲ့ခန္ဓာကိုဉာဏ်နဲ့တွဲတော့ခန္ဓာတို့မိဒီမှာဖြစ်ပြီးပျက်စီးတဲ့ဘာသစ္စာအကြက်ကပြီးကြောင်းညာဆက်ပြီးကြည်နေတာလေးကတဏှဥပဒါမတည်နေဘူးလားရာဂဒေါသမောဟတွေမငြိမ့်နေဘူးလားတကယ်လို့ရာဂဒေါသမခဏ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 ငြိမ့်ပံများလာခြင်းလောကုတ္တရာညာဖြစ်သွားမယ်ဆိုရင်တော့တတန်တရားလုံးပါတကားပြီအဲ့ဒီအပေတကားပြီတဲ့အတိပေါ်အောင်အထုပံကျော်ရှင်းရလားသဘောပေါက်ရလားကိုယ်ပိုင်အလုံးတော့ဒီနေ့တရားဟောတရားပြတရားနှလုံးသွင်းပုံပုံများကိုပိုင်အလုံးလုံးနေတာဒီလောက်ကမလုံးမဖြစ်တဲ့အလုံးအကြောင်းကျုပ်ညင်ညံ့မှဒီလောက်ကိုလုံးနေတာအကြောင်းကျုပ်မညင်ညံ့ရင်ဒီလောက်ကိုမလုံးနိုင်ကိုယ်ခဲ့တဲ့နေ့တွေကဟာယောဂသိနေတာဒီတရားအထုတ်ချင်လို့ရမလားဘုန်းတော်ကတက်တာရောက်တော့တောကနေပြီးတော့တော်တယ်လှမ်းပြီးတော့ဇူးနဲ့လှမ်းပြီးတော့တရားဟောပြတာချီချိုတရားဓမ္မတွေသဘောတိပေါက်ကြအဲဘုန်းကြီးဒီကျင့်တဲ့ဘုရားဘုန်းကိုကျေးဇူးတင်လို့လည်းမဆုံးပါဘူးအဲ့တော့ဖော်လေးရှိနေတယ်တချို့နေမကောင်းဘူးကိုပဲဖြစ်နေပြီးပြီဒါပဲတရားနာမဖြုတ်အာဇွဲလုံးတော်ဝရိယတည်းမှတပြီးတော့နေမကောင်းပါဘုရားဘာဖြစ်တရားမှတ်တယ်မှတရားမှတ်ရင်နာရင်းနေပဲသူ့အတူပျောက်သွားတာပဲစီလဲမမတော့ဟုတ်လားအဲ့တလို့တော်လှန်တဲ့ပုဂ္ဂိုလ်ကလည်းတော်တော်အများကြီးရှိပါတယ်ပြီးတော့တချို့ချို့ပုဂ္ဂိုလ်ကြီးအဲကံကုံသွားတဲ့ပုဂ္ဂိုလ်ကတရားနာတရားဆောင်ဝင်နေတောက်တယ်နေမတွေ့တော့ဘူးမတွေ့တော့ဘူးဆိုတော့ဩသူနေမဆေးုံရောက်သွားပြီဟာနောက်တစ်ခါပြန်ကြည့်မရှိတော့ဘူးတည်သွားပြီဩဖြစ်မှဖြစ်ရလိမ့်ရှင်နော်ကံရှိတာနဲ့ကံမရှိတာနဲ့အဲ့ဒါတော့ ग्वा တာပေါ့ဗျာကိုယ်ကိုယ်တို့လောကမှာလူလောကမှာနေရမယ့်ကံမရှိတဲ့ပုဂ္ဂိုလ်ကတော့တတ်ယောဂတစ်ခုခုကြောင့်တည်လုံရတာပါပဲသို့တော့နာမည်လေးကတော့ဘာကြောင့်ကိုယ်ပဲနဲ့တည်ရတာနှလုံးကြောင့်ဘာကြောင့်တည်ရတာလို့နာမည်ထည့်သွားတာအမှန်ကတော့ဘာကုံသွားတာဒီနေ့ဘုန်းကြီးတို့တရားဓမ္မတွေကြတော့ကာမကောမှုကံရှိတဲ့ကုသိုလ်ကံရှိနေတယ်ဘုသူဆုံးမကိုနားထောင်ဖို့အတွက်ဒီသီလသမာဓိပညာတရားကိုကျင့်ကြံပွားများအားထုတ်ဖို့လည်းတို့ကကုသိုလ်ရှိနေတယ်မဟုတ်လားတို့ကုသိုလ်ကောင်းမှုကိုဆန်းတဲ့ဘောတိုးတက်အောင်ကြိုးစားပွားများအားထုတ်နေကြပါစေလို့မေတ္တာပို့ရင်က
ကဲအားလုံးလည်းအုတ်ကြည့်ဘဝတုသဗ္ဗမင်္ဂလံရထံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓသဗ္ဗဓမ္မသဗ္ဗသံဃာဥပဝန္တတရာသူကေဘဝတုတေသဗ္ဗမင်္ဂလံသဗ္ဗမင်္ဂလံဤလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတုဘဝတုနိဒညာတိုင်းခမဆိုင်မြတ်ကောင်းစွာမသွေဖြစ်တော်နိုင်ကြပါသည်ဦးတည်းသမ္မာမင်္ဂလံကောင်းကျိုးချမ်းသာဘဝတို့ဝနိုင်ကြပါစေကုန်သတည်း။သဗ္ဗဒေဝတာသမ္မာဒေဝမိနာမကြကုန်သောနှကောင်းနိမနအပေါင်းတို့သည်ဒေဓမကံယောဂိတော်စီမြန်းတဲ့ကဘာသူကဘာသားတို့ကိုအနုရေခံသောကောင်းစွာမသွေသာသမိပမကရုဏာထားပြီးစောင့်ရှောက်နိုင်ကြပါစေကုန်သတည်း။သဗ္ဗဗုဒ္ဓံဥပဝိနသနေသိရင်တဲ့ကဘာတဲ့ရှစ်သိင်းတဲ့ကဘာတသိ16သိင်းရှင်တဲ့ကဘာတသိပါရမီဖြစ်ခြင်းမိလားသစ္စာလေးပါတည်တော်မူကြကုန်သောဘုရားရှင်တို့၏အာနုဘာဝိနာသတကောကြည့်သောမေတ္တာတော်အာနုဘောတော်အပြည့်၎င်းဓမ္မမေလိတံပိုလိတံနိဗ္ဗာန်ပရိယတိဆေဘသောတရားတော်မြင့်တဲ့ကွာဓမ္မခန္ဓာဝေါ7000လေးတောင်သောတရားတော်မြတ်ပေါင်းတို့အာနုဘာဝိနာသတကောကြည့်သောမေတ္တာတော်အာနုဘောတော်အပြည့်၎င်းသံဃာမေကတံလေးယောက်ပလတံလေးယောက်မင်းနဲ့တရားပေါ်နေတော့ကျင့်သုံးတော်မူကြကုန်သောသံဃာတော်ရှင်ကောင်းရှင်မြတ်တို့၏အာနုဘာဝိနာသတကောကြည့်သောမေတ္တာတော်အာနုဘောတော်အပြည့်၎င်းဒုက္ခမင်္ဂလံဤကောင်းကျိုးချမ်းသာတို့သည်ဘောရတို့ဝနိုင်ကြပါစေသတည်းသဗ္ဗအန္တရာယောအလုံးစုံသောဘေးဥပ္ပအန္တရာယံသမန္တများတို့သည်ဝိညာဏတို့ပိညာဘေးတွေရေမတင်တကဲသောပြင်းစင်လွန်ပြောင်းနိုင်ကြပါစေသတည်းလောကံလူချမ်းသာနဲ့ချမ်းသာပြမချမ်းသာတို့တွင်မြင့်မြတ်လတ်စွာသောမေချမ်းသာဘူချမ်းသာနိဗ္ဗာန်ချမ်းသာကိုဧဟိတိဆိုင်ရောက်နိုင်အောင်ကြိုးစားအထုံနိုင်ကြစေကုန်ရာသတည်းဘုသောကောင်းမှုတို့ဖြင့်ထာဝရပြောင်းဝေးနိုင်ကြပါစေလို့မေတ္တာကမ္မဋ္ဌာန်းစီးဖြန်ကြရအောင်အထေရမညာတတဝချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ဘေးတွေရှင်းလည်းငြိမ်ချမ်းသာကြပါစေအောင်အယမညာသတဝါချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ကိလေရှင်းလည်းငြိမ်ချမ်းသာကြပါစေနန္ဒာစေကြဝလာညာသတဝါချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ကိဘေးတွေရှင်းလည်းငင်းချမ်းသာကြပါစေ။ကိုယ်တရားဟောတရားနာညာသရဝချမ်းသာကိုစိတ်ငြိမ်ကြပါစေ။အန္တရာယ်ကင်းဘေးတွေရှင်းလည်းငင်းချမ်းသာကြပါစေ။ကိုယ်စိတ်နှပြဘေးရန်ပွားကျန်းမာကြပါစေ။ကိုယ်စိတ်နှပြဘေးရန်ပွားချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးချွင်ပြုံးကြပါစေမေတ္တာရန်သူဟောတာမူအဘူကင်းပါစေမေတ္တာရေချမ်းကိုယ်စီဖြန့်အေးချမ်းကြပါစေခန္ဒီနှလုံးကိုယ်စီသုံးချွင်ပြုံးကြပါစေဒုမြတ်တာစွန့်ဘဝလုံးအေးချမ်းကြပါစေဒုမြတ်တာစွန့်ဘဝလုံးငြိမ်းချမ်းကြပါစေဣသောပြုရာဘုံညာချက်မတ္တိမဤနိဗ္ဗာန်ကိုဧကံဒုံချောင်းလောစေသောယနေ့ကိုအာဒုဒ္ဓမြတ်ရပ္ပကကိုမိဘစေယမြို့သမဏေဟောမဆောင်ကျက်ပူဇောင်းနကအရင်စရှိသမျှလုံးစုံဘုံ30ဖြစ်ပြည့်သမျှရှိရှိသမျှဝေနေရသူ
Na ja ma ze pe nga we di mya we na du o ze da u do mya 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 du ro ja ma bo lo ariya tu ra gong lo o ta a do mit da In Odo Ato Yato, Udo Mandanya de Ho, Wamya Wanda Swati, Adu, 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 Udo Mia, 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 Udo Mia, Udo Mia, Udo Pando. Buddha Adom Yidam, Chenodo Akyo Yadha, Udo Mandam Yadhu, Vanda Swachit, Tadu, Udo Mya, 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 Udo Mujya, Udo Priya, Udo Gondo, Buddha Adom Yidha, Chenodo Ato Yadho, Udo Mandam Yadho, Amya Vanda Swachin, Kalaposindhya Chama Chantaro, Sinye Kenbyao Chanta Jingo, Nyamao Pirvane Javati. Pompompia, Dadanapi Long and Yadre, we need on any SS or don't you?